ောင်တရုပ်ရှင်ကမှာခြားတော့ဒီကိုကြိုက်ကြိုက်တဲ့ကမ္မလေးပေါ့နော်အဲကမ္မလေးနေရာလေးပြောဆိုတော့ချူစီတုန်းကကျတော့နည်းနည်းကြောက်တတ်တယ်ပေါ့နော်အဲ့ character မှာကျတော့သူကနည်းနည်းကြောက်တတ်တယ်ဒီအလုပ်လုပ်တဲ့ဆိုပေမဲ့မရဲဘူးပေါ့နော်ဒီကဒီမှာကျတော့နည်းနည်းခက်လေလေခက်တဲ့ပုံစံလေးပါဟုတ်ဒီကားလေးရိုက်ဖို့တော့ကိုမက်ချူကြီးရလဲဒါ razor ကြီးအချိန်လောက်ထားတယ်ဟို item ဘိုင်းတွေရောပေါ့နော် razor လက်လုပ်ပြီးသွားပြီပြီးတော့သူတို့ပြင်ဆင်မှုဘိုင်းကျတော့ makeup လို့စပင်းနောက်ပြီးတော့အဝတ်စားစားသူတို့အားလုံးကိုကြိုပြီးတော့ဟိုစီစဉ်ထားရတယ်နော်သူတို့ကလူပဲသွားရုံပဲဟိုစားစားဘယ်စိမှမပေါ့ဘူးမပေါ့ဘူးသူတို့ကသူတို့ကစီစဉ်ထားဒီ character လေးကဟိုသူအရင်တော့လောက်တော့လောက်ပူတယ်ဒါပေမဲ့ဒီမှာကျတော့နည်းနည်းဟိုအလက်ပြောင်ဆက်အရာပေါ့နော်အလက်ပြောင်လေးလိုက်ပါတယ်ဆိုတော့ဟိုပြိတ္တတွေနေမှာတော့ဆက်မှာပါဟုတ်ဆက်မယ်လို့ထင်တယ်ပြိတ္တတွေလည်းအဲ့လိုသူတို့မထင်ထားတဲ့ပုံစံမျိုးလေးပြောင်ပြောင်သွားတာပေါ့နော်ပိုင်ဟိုနဲ့စူမမဟုတ်ပေါ့ဝင်တဲ့ actor တွေကလုံးပေါ့ဟုတ်ဒီကမှာတော့မချုံကြီးအဲ့လိုပဲစီစဉ်ထားတယ်။အဝစားတွေကတော့အမစီစဉ်သူတို့စီစဉ်ပေးတာဆိုတော့လေသူတို့ကလူပဲလိုက်ရုံပဲ။အဝစားရောဘာသူတို့အကုန်စီစဉ်ပေးပြီးသားသူတို့ဒါဝတ်ဆိုရဲဒီဆက်မှာဒါဝတ်ဆိုရဲသူတို့ဝတ်လိုက်ရုံပဲ။အဲ့လိုဆိုတော့သူတို့စီစဉ်ထားမှာပေါ့ဟုတ်။သူတချို့အခန်းတွေကျရင်တော့လိုအပ်ရင်တော့ပြောရမှာပေါ့နော်။ဒါပေမဲ့မလိုအပ်ဘူးဆိုရင်တော့အထွေထူးပြောစရာမလိုပါဘူး။ဒါဒါရိုက်တာကသူဒီဇက်ဝင်ခန်းမှာဒါနဲ့လိုက်မယ်လို့သူကဟိုယုံကြည်ထားပြီးသားဒီဇက်ကိုလည်းသူကဇက်ကောင်လေးကိုသူကလွတ်ရထားပြီးသားဆိုတော့သူပိုသိမှာပေါ့ဟုတ်။ပြိတ္တကတော့အခုနောက်ပိုင်းက character ဟိုအဓိကပြပြမှုပါပဲသူတို့ဘယ် character နဲ့မှမလိုက်ဘူးရတော့မဟုတ်ပါဘူးကိုပြပြအောင်တိုးဆောင်နိုင်မှုပဲယူကြည့်ပါရဲ့အဲ့တော့ဟိုပြိတ္တတွေတောင်းတောင်းခံရချက်မတူဘူးပေါ့နော်တချို့ပြိတ္တကြောင့်လည်းဟိုသူတို့တိုးဆောင်မှရကြိုက်တာရှိရတာအမျိုးမျိုးပေါ့လေဟုတ်ပြိတ္တကလည်းဒါစွစွပြောလို့ပေါ့နော်ထင်သူတို့အားပေးခြင်းသူတို့အားပေးမယ်သူတို့ထင်ခြင်းသူတို့ထင်မယ်ပေါ့ဒါပြိတ္တဆိုတာလည်းထင်မှန်ခွင့်ရှိရလေအာဟိုပုံနေတင်နေဆိုတော့လည်းဒါဓာတ်ပုံစရာတွေရိုက်ပေးတဲ့ပုံကိုကလှနေတင်ရမှာပဲလေလှလည်းလှနေတာဟုတ်ဟိုတချို့ကားတွေကြတော့ပြင်ပြင်ဆင်ရပါတယ်အခုဟိုအခုလိုကားမျိုးကြတော့လည်းပြင်ဆင်စရာမလိုဘူးပေါ့နော်မလိုဘူးဆိုတော့ကိုတော့တက်တာတော့ဝစားပိုင်းอ่ะဟုတ်ဘိုင်မှာပို့ပြကွာအားဆိုင်ပြရတော့တာပေါ့ဟိုအရင်ဆိုရင်ဒီခက်မှာဆိုဒါဝင်ကောင်းမလားကွာပြန်စဉ်းစားရတည်လေအခုဆိုရင်စဉ်းစားရမလို့သူကသူတို့ပေးဝတ်တာကိုဝတ်လိုက်ရုံပဲဆိုတော့ဟိုအဓိကကိုတက်ဆောင်မှဒီခက်မှာဒါဘလို့လောရမလဲအဲ့လိုမျိုးလေးပဲအတွေ့ရှိတော့တာပေါ့ဟုတ်ဟုတ်ပြိတ္တအားလုံးကျေးဇူးတင်ပါတယ်